လာပါရှင်ကျွန်မတို့ရဲ့ channel ကနေပြည်သူများအလုံးစုံပြောင်းလဲကြည့်စုလိုက်ပါတယ်အခုကျွန်မတို့ရဲ့ channel ကနေဒီကနေ့အသင်းတွေကိုတင်ပြပေးတမှာပဲဖြစ်ပါတယ်တင်ပြသွားမယ့်သတင်းအကြောင်းအရာတွေကစစ်ကောင်စီတိုက်ရဲ့190မမလက်နေကြီးကိုကီနီပူပောင်းအဖွဲတင်းစီရာမေးရဲ့ဆိုတဲ့သတင်းစစ်ကောင်စီတိုက်ရဲ့လူသားဒဏ်အဖြစ်ဖမ်းဆီးခံရတဲ့ကံပေါဒိတာကံများပြန်လွတ်လာတဲ့ဆိုတဲ့သတင်းအခြားရှိတဲ့သတင်းတွေကိုတင်ပြပေးတမှာပဲဖြစ်ပါတယ်အခုပထမဆုံးတင်ပြသွားမယ့်သတင်းအကြောင်းအရာက စစ်ကောင်စီတပ်ရဲ့120မမလက်နေကြီးကိုရောင်းကိုကရင် í ဘူပေါင်းအဖွဲ့ကတင်စီရမိတဲ့ဆိုတဲ့တဲ့အကြောင်းအရကိုတင်ပြပေးတော့ပါမယ်။ကရင်ပြည်နယ်အတွင်းရှိစစ်ကောင်စီတပ်ရဲ့120မမလက်နေကြီးကြီးများတူလောင်းထားတဲ့လက်နေကိုယ်ရောင်းကိုတင်စီရမိခဲ့တဲ့အကြောင်းကိုကရင် í တမရိုကီတက်ကင်ငါကထုတ်ပြန်ထားပါရတယ်။တိုက်ပွဲအတွင်းမှာစစ်ကောင်စီစခန်းကိုသိမ်းပိုက်ရရှိခဲ့ပြီး120မမလက်နေကြီးများတူလောင်းထားတဲ့လက်နေကိုယ်ရောင်းတစ်ခုကိုလည်းတင်စီရမိခဲ့ခြင်းဖြစ်ကြ။ဇူလိုင်လ30ရက်နေ့ကထုတ်ပြန်ခဲ့ခြင်းဖြစ်ပါရတယ်။ သိမိထားတဲ့လက်နေတွေးအထက်မှာတံမူးအရှိဆုံးစစ်ကောင်စီတွေးအကြဆုံးလက်နေကြီးတွေထဲကတစ်ခုဖြစ်တယ်။ဘယ်တိုင်းသားလက်နေကိုင်းအဖွဲစီမှာတင်းစီရရှိရမရှိရတရက်နှစ်ဆမမတ်ကြီးတွေကိုတင်းစီရမိခဲ့တာလို့ထုတ်ပြန်ထားတဲ့ရုပ်သံဗီဒီယိုတွေထဲမှာပြသထားပါရယ်။အစူပါတိုင်မှာလက်နေကူတော်အပြင်စကန်တစ်ခုကိုလည်းတင်းစီရမိခဲ့ခြင်းဖြစ်ပြီးဒီနေရာကိုလုံခြုံရေးအရာပြောဆိုနိုင်ခြင်းမရှိသေးတဲ့ကြောင့်ယင်းအဖွဲမှာတာဝန်ရှိသူတဦးကပြောပါရယ်။ဂီနီပြပောင်းအဖွဲများနဲ့စစ်ကောင်စီတို့ဟာဂီနီပြည်내အတွင်းရှိ မဲဆဲဖားဆောင်လိုမှာတိုက်ပွဲများပြင်းထန်ပြီးစစ်ကောင်စီတပ်မတရင်တိုက်ပွဲများအင်အားတိုးပုတ်ချထားပြီးအင်အားအလုံးရင်နဲ့ဝင်ရောက်ထိုးစစ်ဆင်နေခြင်းဖြစ်ပါရည်စစ်ကောင်စီဘက်ကလည်းလူလုပေးခရရတဲ့ message ခန်းကုန်းကိုပြန်လဲရရှိရလေချောင်းနဲ့တက်ခိုင်နေချောင်းနဲ့ရှမ်းပြည်နယ်အခြေစိုက်တရင်များကလည်းဝင်ရောက်ထိုးစစ်ဆင်တက်ခိုင်နေတော့လေစစ်ကောင်စီတပ်ဘက်မှာအထည်နားလေးရှိချာကရင်ပြည်နယ်စည်ရီတတိမြတ်ထံကနေတ ියා ပါရည်အခုဆက်လက်ပြီးတင်ပြသွားမယ့်အကြောင်းအရကားစစ်ကောင်စီတိုက်ရဲ့လူသားတိုင်းအဖြစ် ဖန်စီချင်းခံရတဲ့ကံပေါဒေတာကများပြန်လွတ်လာတဲ့ဆိုတဲ့အကြောင်းအရာကိုတင်ပြပေးတော့ပါမယ်။တနင်္ဂနွေတိုင်းရေဗျူမျိုးနဲ့ကံပေါဒေတာဇာတိကြည်ဝါတို့စစ်ချောင်းထုဝင်ရောက်လာတဲ့စစ်ကောင်းစီတက်ကဖန်စီခေါ်ဆောင်သွားတဲ့ဒေတာကများစွေလလာ30ရက်နေ့ညနေ6နာရီခန့်ကပြန်လွတ်လာကြ။ဖန်စီခံရသူများရဲ့မိသားစုနဲ့နေဆက်သူများထံကနေသိရပါဗျ။ပြီးခဲ့တဲ့ဇူလိုင်လ28ရက်နေ့မှစပြီးစစ်ကောင်းစီတက်ကကံပေါဒေတာတို့အင်အား150ခန့်နဲ့စစ်ကြောင်းထုကခေါင်ပြန်တိုက်တကောခရင်းဆောင်ဘဝနဲ့ ခြေဝါကြောများမှာဒေသခံ၅၀နီးပါးကိုဖမ်းဆီးသွားခဲ့ခြင်းဖြစ်ပါတယ်။ပြန်လဲလွမြောက်လာသူတို့ရဲ့မိသားစုနဲ့နေဆက်သူတို့ကဖမ်းသွားကြတဲ့အခါအရှိကနေလူသားထိုင်အနေနဲ့သွားခိုင်းနေလက်တျောက်လုံးမှစစ်တပ်ကရိတ်ခိုင်းနဲ့လက်နှင့်ခင်ရံတွေကိုအတိအကဲခိုင်းခဲ့တယ်လို့သိရပါတယ်လို့ပြောပါရယ်။လေးရမြောင်นี่မှာပြန်လဲလွပေးခဲခြင်းဖြစ်ပြီးပြန်လွတ်လာတဲ့အချိန်ထိရိုက်နိုင်ခင်ရချင်းမရှိကြ။လွမြောက်လာသူများကပြောပါရယ်။ပြန်လွတ်ပေးလိုက်တာကသူတို့လူချင်းနဲ့ခင်ရီကိုရောက်လို့ပြန်လွတ်ပေးလိုက်တာပါ။ တဝဲရင်းနှီးစိတ်ကအတိခေါ်သွားတာပါအဲ့နေရာကိုရောက်မှပြန်လို့ပြလိုက်တာလို့လွှမ်းမြောက်လာသူတဦးကပြောပါတယ်စက္ကရာစီတက်ကပြန်လို့ပေးချိန်မှာညနေ6နာရီခန့်ရှိပြီဖြစ်ပြီးမွတ်ထုတ်သွားခြင်းကြောင့်ရွာသူမပြန်နိုင်မယ်လယ်ဆောင်ရွာဘုန်းကြီးကျောင်းမှာညအိမ်နာခုခရရားကျောင်းတည်ရပါတယ်စက္ကရာစီတက်ကကမ်ပေါတီတာဇာရီကြွားကိုမြေတင်ကားငါးစီးနဲ့အတူအင်အား150ဝန်းကျင်ခန့် ਨੇ ဇူလိုင်29ရက်နေ့ညနေ9နာရီအချိန်မှာနေပြည်တော်ရင်းလုံဆောင်ရောက်ရှိနေခြင်းဖြစ်ပါတယ် ဇူလိုင်လ29ရက်နေ့မှာ30ရက်အထိ3ရက်အတွင်းမှာစစ်ကောင်စီတိုက်ရဲ့ဖန်စီကြီးခံရသူဟာစုစုပေါင်း80ရှိဦးရှိတဲ့ဒေသခံများထံကနေတည်ရပါတယ်။အခုတင်ပြသွားမယ့်အကြောင်းအရကဆရာနိုင်ရှင်းပြုတ်ကျတဲ့အထိတိုက်ပွဲဝင်သွားမယ့်လို့တော်တဲ့အဖွဲ့တွေပြုတ်ကျတဲ့ဆွေတဲ့တဲ့အကြောင်းအရကိုတင်ပြပေးတော့ပါမယ်။အာနာဒေစစ်ကောင်စီကဇူလိုင်လ30ရက်နေ့ဒီကနေ့မနေ့ပိုင်းမှာနိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးကောင်စီကာလုံအစီဝေးခေါ်ပြီးအရေးပေါ်ကာလကိုနောက်ထပ်6လတက်တဲ့တိုးထားကြောင်းကြေညာလိုက်ပါတယ်။ မြန်မာစစ်တပ်ဟာအရေးပေါ်အခြေအနေတစ်နှစ်ဇင်နရာက2020ခုနှစ်ဖေဖော်ဝါရီလတရနေ့မှအာဏာသိမ်းပြီးတနှစ်ပြည့်ပြည့်တော့အရေးပေါ်ကာလကို6လတခါ၄ကြိမ်အထစ်တဒံတူလာတာပဲဖြစ်ပါတည်းစကားစည်းကိုခုခံတွန်းလှန်နေတဲ့တွန်းလှန်ရေးအင်အားစုတွေကတော့စစ်ကောင်စီတဒံတူချင်းမတူချင်းအပေါ်မှာစစ်ဝင်စားနေမှာမဟုတ်ပဲအာဏာရှင်ပြုတ်ကျတဲ့အထိတိုက်ပွဲဝင်သွားကြမယ်လို့ပြောဆိုကြပါတည်းသူဟာသူတို့တို့မတူတို့ကျွန်တော်တို့လောက်ရရှိတာဆက်လုံးမှာပဲလို့ LPD ရဲ့တက်ဖွဲတခုဖြစ်တယ် 96စုရအဖွဲကောင်းစားကိုဇေယလွင်က DNA ကိုပြသွားတယ်။အရင်ကတင်ရှားတဲ့ចောင်းသားတမကကောင်းစားတူဦးဖြစ်တဲ့ကိုဇေယလွင်ဟာဆရာနာတင်ပြီးတဲ့နောက်အာနာသိန်းစတဲ့ကိုသခိုင်းတိုင်းတနေရာမှာနင်းနေကိုင်းဆန့်ကျင်တဲ့တပ်ဖွဲ့ကိုဦးဆောင်နေသူဖြစ်ပါတယ်။သခောင်းကြီးကအာနာသိန်းကလာတစ်နှစ်ပြပြီးတဲ့နောက်2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်၄နေငါအရေးပေါ်ကလာကို6လတခါနှချင်းတက်တန်းတိုးခဲ့ပြီးဒီနှစ်ပြပြီးအချိန်မှာ2023ခုနှစ်ဇန်နဝါရီလ31ရက်မှာတော့တမန်အခြေအနေမဟုတ်လို့ဆိုတာ အရေးပေါ်ကာလကို6လတက်တန်တူးခဲ့တာပါအခုဇူလိုင်လ30ရက်နေ့မှာလေစကောင်းကြီးကတမန်အချိနေမဟုတ်လို့ဆိုပြီးအရေးပေါ်ကာလကို6လတက်တန်ထပ်တူးခဲ့တာပဲဖြစ်ပါတယ်တဝဲခရိုင်ဒီမိုကရေစီအရေးလှှရှားမှုတပိတ်ကော်မတီကိုမင်းလွင်ဦးကတော့တော်လန်ရဲ့ယဉ်မန်းချက်ဖြစ်တဲ့ဖက်ထဲဒီမိုကရေစီပြောင်းစုတည်ဆောက်နိုင်မှု၂000ဖွဲ့စည်းပုံအခြေခံဥပဒေကိုအပြည့်ဖြည့်တည်နိုင်မှုအရေးကြီးတယ်လို့ပြောပါတယ်ကျွန်တော်တို့အနေနဲ့ကတော့တက်တန်တူးလဲဆက်တက်နေရမှာဖြစ်တယ်လို့ တဒန်ထက်မတိုးပဲယူကပွဲလုပ်ဖို့ကြိုးစားလာရင်လည်းတိုက်ရမှာပဲကျွန်တော်တို့တဘေးကော်မတီရဲ့ယက်တီချက်ကတော့2018ခုနှစ်ဥရီဖြစ်တဲ့ဤအပေါ်မှာယက်တီမှာဖြစ်ပြီး2018အောက်ကလုံးမဲ့အတူရယူကပွဲကိုတဘေးမှသွားမှာပဲဖြစ်တဲ့ဖက်ဒရယ်ဒီမိုကရေစီပြည်သူတခါပတ်ကိုဝင်ဖို့အတွက်2018ခုဦးဆိုတဲ့တခါပတ်ကိုအပြေးဖြစ်သိနေမှုအရေးကြီးပါတယ်လို့ကိုမင်းလင်ဦးကဒီအနေကိုပြောပါတယ်2018ဖွဲ့စည်းပုံအခြေခံဥပဒေကိုအမျိုးသားညညီညွတ်ရေးအဆိုရအန်ယူဂျီနဲ့ဒီချုပ်ပါတီတို့ကလည်းဖြတ်သိမ်းကြောင်းကြီးညာထားပြီး အနာတေစကောင်းကြီးကိုအကျင့်ဖက်အဖွဲ့အစည်းဖြစ်လဲကြီးညာထားပါသေးတယ်။အနာတေစကောင်းဆောင်ကတော့အခုလိုအရေဘကာလတက်တန်တူဝို့ကိုပြီးခဲ့တဲ့ဇူလိုင်လ13ရက်နေ့မှာအယုံမပြောကြားခဲ့ပြီးပါတယ်။နိုင်ငံအတွင်းမှာလုံခြုံရေးတည်ငြိမ်အခြေအနေရတရားဥပဒေစုံမယူရုံနဲ့ပတ်သက်ပြီးအပြစ်ဝဆောင်ရွက်နိုင်ရအလေထမ်းဆောင်ရွက်မှုအတွင်းလူအပ်ချက်များစွာရှိနေတည်ရလို့နေပြည်တော်မှာဂျင်းပါတဲ့စကောင်းစီအစိုးရအဖွဲ့အစည်းဝိတစ်ခုမှာပြောကြားထားတာပါ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရန်ကုန်တိုင်လွတ်တော်အမတ်ဥပ္ပုဥက္ကတော့ ရှိခောင်းစီရဲလို့ရတွေကိုဘယ်လုံးကမှတရားဝင်မှုရှိရဲလို့မခံယူဘူးလို့ပြောပါရတယ်။ဖိဖွာရလာတရားနေကစပြီးသူတို့လူရဲတွေကတရားမဝင်ဘူးလို့ကျွန်တော်တို့တွေခံယူထားပါရတယ်။သူတို့အိမ်နောက်ပိုင်းမှာကျွလုံနေပြမှုတွေကိုတော့သူတို့တာဝန်ခံရမှာဖြစ်ပါတယ်လို့ဥပပူဦးကဒီအနေကိုပြောပါရတယ်။အနာသိန်းစတက်ကိုစန့်ကျင်တိုက်ခ ्याय မှာတိုင်းတိုင်းနဲ့ငိုင်အဖော်တွေပါဝင်တယ်လို့ကင်းဒီအမျိုးသားများကာကွယ်ရေးတပ် KNT ကတော့အနာရှင်စနစ်အပြင်အနာရှင်စနစ်ကိုကြားကန်ပိနေတဲ့ပဲဥပရေကိုမစိုးစန့်ကျင်တော်လှန်သွားမယ်လို့ဆိုပါရတယ်။ ကျွန်တော်တို့တွလန်အင်အားစုတွေအနေနဲ့ကတော့၂000ဖွဲ့စည်းပုံကိုပြဋ္ဌာန်းထားပြီးသားဖြစ်တဲ့၂000ဖွဲ့စည်းပုံနဲ့နီးနွယ်ပြီးတော့ဖြစ်ပေါ်လာတဲ့ဘာတစ်ခုကိုမှကျွန်တော်တို့ကလက်မခံဘူးကျွန်တော်တို့ကအာဏာရှင်ကိုတွလန်တိုက်ခိုက်နေတဲ့အဖွဲ့အစည်းတွေဖြစ်တဲ့ဆိုတော့အာဏာရှင်ပြုတ်ကျတဲ့အထိပေါ့နော်အာဏာရှင်စနစ်ကိုအာဏာရှင်စနစ်ကိုကြားကပ်ပြီးရဲဥပဒေ၊ဗေမှုဟာတာဗေဖွဲ့စည်းပုံကိုမစိုးကျွန်တော်တို့ဆက်ပြီးတော့ဆက်ကျင်တွလန်သွားမယ်လို့ KNT ရဲ့ဘဟုသတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတူကဒီအနေကိုပြောပါတယ် အနာတိတ်နေ2020ခုနှစ်ဖေဖော်ဝါရီလတရက်ကနေ2023ခုနှစ်ဇူလိုင်လ30ရက်နေ့အထိဒီမိုကရေစီရေလှရှားသူနဲ့ပြည်သူပ3859ဦးရှိပြီးလူပ2400ကျော်ဖန်စီခရက9000နီးပါးကိုထောင်ချထားတယ်လို့နိုင်ငံရေးအကျဉ်းသားများကွန်ကြီးဆောင်းဆောင်ရေးတဲ့ AAPP ကထုတ်ပြန်ထားပါတယ်။နိုင်ငံတော်ဝန်ကပြည်သူတွေကိုဖန်စီတပြတ်တာတွေနှိမ့်စင်းနေမြလုံနေတဲ့အတွဲစီကောင်ဆောင်ရေးဟာတိုင်ပေအခြေနေတာမန်မဟုတ်လို့ဆိုက အရေးပေါ်ကာလကိုအခုလိုတက်တန်းထတ်တူခဲ့ပြီးအဂုလာတရဲမှာတော့နေပြည်တော်မှာတည်ထားတယ်မာရဝိဇယဘုရားရုပ်ပွားတော်အနိကစားတင်ပွဲလုပ်ဖို့အကြီးအကျယ်ပြင်ဆင်နေတယ်လို့သိရှိရပါတယ်